ဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံတွေ EU နိုင်ငံတွေဟာရုရှားကျူးကျော်မှုကိုယူကရိန်းတွန်းလှန်ရာမှာအကူအညီဖြစ်စေရည်အတွက်လွန်ခဲ့တဲ့နှစ်လမှစတင်ခဲ့တဲ့အထင်ကရအစီအမံအရယူကရိန်းထံလက်နက်ကြီးကြီးစံ2,200ပံ့ပိုးထားတယ်လို့မေ23ရက်မှာ EU နိုင်ငံသားရေးမူဝါဒအကြီးအကဲကပြောပါရတယ်။အဲ့ဒီအစီအစဉ်အရ EU နိုင်ငံတွေဟာဒုံးကျည် 1,300 ကိုလည်းပေးပို့ထားတယ်လို့ဂျိုးဆက်ဘော်ရယ်ကပြောပါရတယ်။တနေ့အတွင်းခဲယဲကြီးတသန်းပံ့ပိုးမှုအောင်မြင်မှု EU နိုင်ငံတချို့ကထောက်ခံချက်မပေးသေးတဲ့အချိန် EU ဟာခဲယဲကြီးတသန်းပံ့ပိုးမဲ့ရည်မှန်းချက်ပြည့်မီဖို့ရှိနေတယ်လို့ဆိုပါတယ်။လာမယ့်ရက်တွေသတင်းပတ်တွေလတွေဟာယူကရိန်းစစ်ပွဲမှာမဟာဗျူဟာအရအဆုံးဖြတ်ဖြစ်လာဖို့ရှိနေပါတယ်လို့ Brussels မြို့မှာပြုလုပ်တဲ့ EU ကာကွယ်ရေးဝင်ကြီးများအစည်းအဝေးအပြီးမှာဘော်ရယ်ကသတင်းထုတ်တွေကိုပြောကြားခဲ့ပြီးပံ့ပိုးပေးတဲ့အရေးအတွက်ကိုလည်းပြောကြားခဲ့ပါတယ်။ရုရှားနဲ့ဆစ်ဖြစ်နေတဲ့ယူကရိန်းကိုလည်းအကျိုးအမြတ်ရှိစေဖို့၎င်းဥရောပသမဂ္ဂရဲ့ပထဝီဝင်နိုင်ငံရေးဆိုင်ရာအရေးအချင်းတွေတိုးတက်စေဖို့၎င်းကြိုးပမ်းတဲ့အနေနဲ့ဥရောပသမဂ္ဂ EU ဟာခဲယဲကြီးအကြီးစားထုတ်လုပ်မှုကိုမြှင့်တင်ဖို့လောလောလတ်လတ်အစီအစဉ်တွေကိုမေလပထမသတင်းပတ်အတွင်းမှာကြေညာခဲ့ပါတယ်။ဆယ်စုနှစ်များစွာငြိမ်းငြိမ်းချမ်းချမ်းရှိခဲ့ပြီးနေတိုးမဟာမိတ်အဖွဲ့ကနေတဆင့်အမေရိကန်ရဲ့စီးရီးအကာအကွယ်ကိုရရှိနေတဲ့ဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံတွေဟာခဲယဲကြီးထုတ်လုပ်မှုအပိုင်းမှာရင်းနှီးမြှုပ်နှံမှုအလွန်လျော့နေခဲ့ပါတယ်။အဖွဲ့ဝင်28နိုင်ငံပါဝင်တဲ့ EU ဟာ၎င်းရဲ့တကားဝါမှာစစ်ပွဲဖြစ်ပွားနေတာကြောင့်အခုအခါခဲယဲကြီးကိုစံချိန်တင်နှုံးနဲ့ထုတ်လုပ်ဖို့ဆန္ဒပြင်ပြလျက်ရှိပါတယ်။အနည်းဆုံးယူရို2ဘီလီယံရှိတဲ့ EU အစီအမံဟာအင်ကာရဲ့3ခုနဲ့ဖွဲ့စည်းထားပြီးအင်ကာရဲ့အားလုံးကိုငွေကြေးဆိုင်ရာမလုံးတွေနဲ့ချီနှောင်ထားပါတယ်။ပထမဆုံးအင်ကာရဲ့2ခုဟာဥရောပငြိမ်းချမ်းရေးအင်ကာရဲ့လို့အမည်ပေးထားတဲ့ရန်မုံငွေကိုအသုံးပြုပြီးယူကရိန်းထံပေးပို့တဲ့လက်နက်တွေနဲ့ခဲယဲတွေအတွက်တစ်စိတ်တစ်ပိုင်းငွေပြန်အန်းနာဖြစ်ပါတယ်။ယူကရိန်းကိုခဲယဲကြီးတွေပံ့ပိုးပေးတာနဲ့ EU အဖွဲ့ဝင်နိုင်ငံတွေမှာခဲယဲတွေပြန်လည်ဖြည့်တင်းခြင်းဆိုတဲ့ရည်ရွယ်ချက်နဲ့ခဲယဲကြီးထုတ်လုပ်မှုထောက်ပံ့ရေးအဥပဒေကိုငွေကြေးပံ့ပိုးဖို့အနည်းဆုံးယူရိုဒေါ်လာ1ဘီလီယံအမေရိကန်ဒေါ်လာ 1.1 ဘီလီယံအသုံးပြုမှာဖြစ်ပါတယ်။အစီအမံရဲ့ပထမအင်္ဂါရက်မှာတူလောင်ခဲယဲတွေကခဲယဲတွေပေးပို့ဖို့ EU နိုင်ငံတွေကိုတွန်းအားပေးတာဖြစ်ပါတယ်။အစီအစဉ်ပထမအစိတ်အပိုင်းအဖြစ်လက်နက်ကြီးကြီးစံ 2,200 ကိုပံ့ပိုးတယ်လို့ဘော်ရယ်ကထုတ်ဖော်ပြောကြားပါတယ်။